ဥစဉ်ကတော့အရှင်ရာဇိန်ကလို့မြည်ရပါတယ်ရွှေဖုန်ရဲ့အကြောင်းတည်းရာဏနာယကပေါ့ဥစဉ်ကတော့1982ခုဇူလိုင်ဇွန်24ရက်နေ့မှာမွေးဖားပါတယ်ဥစဉ်မွေးပြီးသုံးဘက်လောက်မှာဥစဉ်အမိဆုံးတယ်ပေါ့ဥစဉ်ကတော့မကွေးတိုင်းဒေသကြီးတရက်ခရိုင်ကာမမြို့နယ်တဲက6ပင်ရွာမှာမွေးတာပါအဲ့တော့အမေကသုံးဘက်သားလောက်ဆုံးတော့အဖေနဲ့ကြီးရတာပေါ့ဥစဉ်မှာတော့အမတယောက်ရှိသေးတယ်အမကတော့ဥစဉ်နဲ့17နှစ်ကြီးသေးတယ်ဥစဉ်အမေဆုံးတော့ဥစဉ်အမက9တန်းကျောင်းသူပေါ့အဲ့တော့အဖေတို့ကအမကိုဘလောက်တောင်ဂရုဆိုက်ရလဲဆိုတော့လုံကြီးအစာလျှော်ပေးခမင်းချေအဲ့ရနေကြောက်တက်ကြတာပေါ့ရနသာရွာဆိုတာမင်းလုံးချောင်းချမင်းလုံးချောင်းလှေနဲ့ကူးပြီးတော့တစ်ဖက်ကန်းကိုနှစ်မိုင်လောက်ကိုချီချင်းလျှောက်ပြီးတော့ဟိုဘက်ကမှသွားပြီးတော့အထက်တန်းကျောင်းတက်ကြတော့ပေါ့အဲ့တော့အိမ်မှာလဲဦးစင်းတို့ကိုဟိုဒီသုံးဘက်သားအရွယ်ဆိုအင်မတန်ငင်းရတာဟိုအဲ့ဒါကိုလဲလူလားမြောက်အောင်မွေးတယ်နောက်အိမ်တောင်မပြုတ်ပဲနဲ့ဘသူတောင်းတောင်းမပေးပဲနဲ့ဒီအရွယ်ဒီအခြေအနေရောက်အောင်မွေးလာခဲ့တယ်ဂျေစုပေါ့လေနောက်ကဦးစင်းတို့လဲတဖြည်းဖြည်းတဖြည်းဖြည်းနဲ့အဲ့လိုကနေပြီးတော့အရင်ဆုံးစာတင်ကျောင်းတက်မူလာဒန်းပေါ့ရွာမှာရှိတဲ့မူလာဒန်း၄ဒန်းအထိရှိတဲ့မူလာဒန်းတက်မူလာဒန်းနဲ့တွဲလျက်ပဲဗာတက်ရလေးလဲဆိုတော့ဦးစင်းတို့ခက်ကတော့ဖုန်ကြီးကျောင်းပညာရေးစာသင်ကျောင်းကပြန်လာလို့ရှိရင်ဖုန်ကျောင်းသွားရတယ်ဖုန်ကျောင်းမှာဖျားရှိခိုးရတယ်ဖုန်ကျောင်းမှာဝေယဝက်ဆာရေလောက်ရတယ်ဟဲ့လားဖုန်ကျောင်းစာလဲအနည်းငယ်မြတင်ကြရတယ်ညနေပိုင်းဖျားရှိခိုးတာတို့ဝေယဝက်ဆာလောက်တာတို့နောက်ခါရှိတယ်ဒီဖုန်ကြီးကျောင်းပညာရေးပေါ့ပရိတ်ကြီးတို့အတွင်းအောင်ချင်းအပြေအောင်ချင်းနမကာရလောကနီတိပေါ့တိတ်တန်ဖို့ရှိတာအဲ့ဒါခုခေတ်ဦးဇင်းတို့တခါတည်းပြောတယ်ဦးဇင်းတို့ပရိယတ်တိစာသင်တိုက်ကြီးတွေမှာလဲဟိုများသောအားဖြင့်တော့တော်နယ်တွေမှာလဲအတန်းချောင်းပညာရေးတွေပေါ်လာကြတော့ဒီဖုံးချောင်းစာတွေတော်တော်လေးပျောက်ပြယ်သွားတာတော်တော်နှမျောเสียကောင်းတယ်အဲ့တော့လောကနီတိတို့ဒီလောကနီတိမှာကိုအခန်းကဏ္ဍတွေအများကြီးပဲရှိရကြတယ်အဲ့အထက်ကလည်းအများကြီးအများကြီးပညာတွေရနောက်ခါရှိပရိယကြီးတွေကလည်းอยู่ได้มั้ยဆိုရင်ปัญญาတွေများကြီးရနောက်တစ်ခါရှိတယ်အတွင်းအောင်ချင်းတို့အပြင်းအောင်ချင်းတို့ကလည်းဒီ mental development ပေါ့စိတ်တက်ပိုင်းဆိုင်ရာတုတ်တက်ဖို့ပေါ့အများကြီးအများကြီးတကယ်ပြောတော့မေတ္တာဓာတ်တွေဟဲ့လားမိမိရဲ့တန်တန်မှာကိတ်အောင်လာအောင်ဟဲ့လားအင်မတန်ကိုတန်ဖို့ရှိတယ်ဝိဇ္ဇာဓာတ်တွေပဲခွာနိုင်အောင်ဆိုတာငယ်ငယ်နဲ့ရတာပြုစုပြုထောင်ပေးတယ်ဒါကြောင့်ဘုန်းကြီးဥညာနေတ္တရာပြောတာရှိတယ်ဆယ်ဆောင်တွဲကြီးတစ်ခုကြီးနောက်မှာပဲတက္ကသိုလ်ပညာကြီးအဆင့်လောက်ရှိတယ်ဥစဉ်တို့ဒီခြေနေရောက်ခါကျမှပြန်ပြီးတော့စဉ်းစားကြည့်ဟာတော်တော်ကောင်းတာပဲဥစဉ်တို့မနေ့ကလည်းခလေးတွေရော့ပြဖျားရှက်ခိုးတယ်ဟုတ်လားဘယလာပါကုလစာရမတိမောဟကင်းစင်ပါလေလောကဝဉောင်းဂုံတော်အပေါင်းကိုအောက်မေ၍သာအသက်နှလုံးစုပ်ပေဖုံး၍သုံးတန်စေတနာသုံးဖြာတော်ရာပနာမဖြင့်ကြည်စွာတတ်တာရှိခိုးပါဤအရှင်ဖျားငယ်ငယ်တုန်းကဆိုခဲ့ရတဲ့ဖျားရှက်ခိုးတယ်ဖျားရှိခိုးတဲ့အခါမှာဗရတဲ့ကြောက်လို့ရှက်ခိုးတာမဟုတ်ဘူးတဲ့တကယ့်ကိုမျက်နှိုးလို့တန်ဖိုးထားလို့ရှက်ခိုးတာဗရလာပါခွာလိုခြင်းလို့ဒီဟာလိုခြင်းလို့လက်လာပါကိုမျော်ဖို့ပြီးတော့ရှက်ခိုးတာလည်းမဟုတ်ဘူးတဲ့တကယ့်ကိုမျက်နှိုးလို့တန်ဖိုးထားလို့ရှက်ခိုးတာတိတ်အရသာရှိတာပဲဒီရဲ့စကားလုံးလေးငယ်တော့ကတော့ဆရာဖုန်းကြီးကချပြီးတော့ဒီတိုင်းဆိုခဲ့ရတာကြီးလာကြတော့ဒီရဲ့ဟာလိုက်တန်ဖိုးလေးတွေအနှစ်သာရလေးတွေနားလေလာတဲ့အခါမှာငါတို့ဆိုခဲ့ရတဲ့စာတွေကတိတ်တန်ဖိုးရှိတာပါလားဟုတ်လားဗရလာပါကုလစာကအမေကဗုဒ္ဓဘာသာမလို့အဖေကဗုဒ္ဓဘာသာမလို့အဖိုးကြီးဖွားရဗုဒ္ဓဘာသာမလို့အစင်ဆက်ကဗုဒ္ဓဘာသာမလို့ဖရာကိုရှက်ခိုးတာမဟုတ်တော့ဘူးတကယ့်ကိုကိုကိုယ်တိုင်ကကိုမျက်နှိုးလို့တန်ဖိုးထားလို့ရှက်ခိုးလိုက်ရတယ်အရသာဘာနဲ့မှမတူဟုတ်လားအဲ့တော့ပြောချင်တာကတော့ဥစဉ်တို့ငငယ်အဲ့လိုဖုံးချောင်းပညာရေးတွေအတန်းချောင်းတွေတွဲပြီးတော့တက်ခဲရတာလေအင်မတန်တန်ဖိုးရှိတယ်အခုတော့ကြောင်းကြောင်းပြီးယူရှင်ကျူရှင်ပြီးကြောင်းကြောင်းပြီးယူရှင်ခလေးဒီမှာယဉ်ကျေးမှုပိုင်းဆိုင်ရာလဲတော်တော်အားနည်းလာတယ်စိတ်တဲ့ပိုင်းဆိုင်ရာတွတ်တက်မှုတွေလဲတော်တော်ဆုတ်ယုတ်သွားတာတွေ့ရတော့အေးလောကီပညာကြီးပဲလောကကြီးမှာပြည့်စုံတာမဟုတ်ဘူးလောကုတ္တရာပညာပါပါလာမှလောကကြီးမှာပြည့်စုံတာဘာလို့ဆိုတော့ယဉ်ကျေးမှုကိုဖြစ်စေနောက်တစ်ခုရှိတယ်ကျေးဇူးတရားကိုနားလည်စေဟဟဲ့ဖုံးကြောင်းပညာကြီးအဲ့တော့အခုတော့ဟဟဲ့အေးဘာသာသာသနာလေးတွေတဖြည်းဖြည်းဖြည်းညှို့မိန်လာတာဟာကိုရံပြောတဲ့
ကြည့်လေဒေတာအနေစာပြီးတော့ဘုန်းကြီးကျောင်းသားတွေကိုယ်ရင်းတွေရောပါသွားခြင်းဟာလေအဓိကအကြောင်းရင်းတည့်ရပဲဒါကိုလည်းဦးဇင်းတို့အနေနဲ့အများကြီးအများကြီးစူးစမ်းကြဖို့လိုတယ်နောက်ကရှိအဲ့ရနေပြီးတော့လေးတဲ့အောင်လေးတဲ့အောင်တော့ဦးဇင်းအမကြီးလိုပဲဦးဇင်းလေးတဲ့အောင်တော့အမကြီးကရုပ်တက်ဖြစ်နေပြီပေါ့လေသူကလည်းကျောင်းတက်ဖြစ်နေအလုတ်လုတ်တာပေါ့ဟုတ်ဆိုအိမ်စီးဝါးရဲ့အခြေအနေကကိုတ
ပြီးတော့လူတယောက်ကိုမွေးချရတာဟုတ်အဲ့တော့ပြောချင်တာကတော့ဦးဇင်းတို့ငါးတန်းရောက်ခါကျတော့အမကြီးကလည်းရုံးလုံးနဲ့တစ်ဖက်နဲ့သူကလည်းအဝေးတင်တက်တယ်သူကတော့သမိုင်းမီချန်နဲ့နောက်တစ်ခါရှိတယ်အဲ့ချိန်မှာဦးဇင်းတို့အနေနဲ့ငါးတန်းရောက်လာကျတော့ခုတည်းပြောသလိုရင်းနေသားဆိုတဲ့ရွာကိုသွားပြီးတော့ချီချင်းကြောင်းတက်ရတိုင်းနေလေတွေကိုဖျက်ပြီးမိုးရင်းဆိုလဲမိုးရွာရွာပေါ့နှစ်မိုင်လောက်ရှိတဲ့ခရီးခုတည်းပြောတယ်မင်းတို့ချောင်းကြီးကိုဖျက်ပြီးတော့ဟိုဘက်မှာသွားပြီးကြောင်းတက်ကြတယ်ငါးတန်းငါးတန်းနေပြီ10တန်းအထိတော့အထက်ကရင်းနေတာ10တန်းနေပြီးတော့ဦးဇင်းတို့ coordinate science တွဲ physics chemistry bio အဲ့ဒါနဲ့ဦးဇင်းတို့10တန်းမှာဂုဏ်နုထွက်ပြီးတော့ဦးဇင်း10တန်းအောင်10တန်းအောင်ပြီးတော့ဦးဇင်းယူရှင်ပြတာပေါ့ယူရှင်ပြတော့အထိုက်အသင့်အောင်မြင်တယ်ပေါ့အဲ့ချိန်မှာပဲဦးဇင်းရဲ့အဖေရဲ့အမဝန်းငွဲပေါ့ဦးဇင်းတို့အကြီးခေါ်တာပေါ့လေသူကနေပြီးတော့အသက်ပြည့်တဲ့ကိုတော်လေးတစ်ပါးအဲ့ကိုတော့တပားရွာပြန်ရောက်တော့သူကလည်းရမ်းမခံသေးဘူးအတက်ကလည်းကြော်နေပြီဆိုတော့သူ့ကိုရမ်းခံမယ်ရမ်းခံတော့သူကရှင်ပြုယဟန်ခံလှုပ်ချင်တာတဲ့ရှင်ပြုယဟန်ခံဆိုတော့သူ့မှာယဟန်တော်ရှိပြီရှင်မရှိဘူးအဲ့တော့အမောင်ရဲ့အဖေကိုအမောင်ခေါ်တာဟုတ်အမောင်ရဲ့နင့်တော်ကိုငါယဟန်ခံမှာရှင်အနေနဲ့ဝတ်ပေးပါသူရှင်ပြုယဟန်ခံလေးခေါင်းစည်းတက်ချင်လို့ဆိုတော့အဲ့တော့ဟာကွာလဲအဲ့အချိန်မှာဟိုနည်းနည်းအရွယ်လေးရနေဆိုတော့ဒီကရုံးလည်းမတုံးကျင်တော့ဘူးကိုရင်မွတ်ချင်တော့ဒါပေမဲ့သူကလည်းပြောတယ်ဦးဇင်းတို့ငငယ်ကအမေကဆုံးသွားတော့ဒီအတော်လေးဟုတ်တော့မလားအမအားလေးကအင်မတန်ကျေးဇူးများလားသူတို့လက်ပေါ်မှာပဲကြီးခဲ့ရတာဟုတ်အဲ့တော့ဘာပဲပြောပြောဒီအကြီးဟာလဲမင်းပေါ်မှာအများကြီးကျေးဇူးရှိတယ်အဲ့တော့သူ့ကျေးဇူးကိုဆက်တော့အဖြစ်တက်နိုင်တယ်လောက်ကလေးဝက်ပေးပါ3ရက်တက်နိုင်ရင်3ရက်9ရက်တက်နိုင်9ရက်ပေါ့အဲ9ရက်တော့မရဘူး3ရက်ဝက်မယ်ဟဲ့လား3ရွက်မယ်အဲ့တော့ကလည်းယူရှင်ပြရနေရလဲတော်တော်ပက်ဆက်ရတယ်ပေါ့နော်။ဘာဆိုငယ်တော့ရွယ်တော့ဆိုတော့ဒီပက်ဆက်ကိုတော်တော်မောတာ哦ပက်ဆက်ရတယ်အဲ့တော့ကအမလာစားမှမူလာတန်းပြလာစားမှ600ကျော်ကျော်ရတဲ့အချိန်မှာဥစဉ်တော့2000 3000တော့ရတယ်ဆိုတော့အနေထားတော်တော်ရတယ်ခေါ်ရမှာပေါ့နော်ဒါတော်နေတစ်ခုအနေနဲ့ဟို specialize သင်ပေးတာ哦ဟိုလူအုပ်နည်းနည်းလေးနဲ့လင်းကเสยอกหลอกกูลากะแม้ๆเลยอยู่พี่ไอ้หลุตีนไปด่าซอตลอดเลยบลูคอมเลยดีพอมาตัดเม็ดหมู่ชื่อด่าโอ้เออดีมาตั้วโกยินขึ้นไหนด้วยสิดิบักก็ไม่อยากมาเลยซู้เลยตะเพ็ดก็เลยอ๋ออจี้ก็เลยตลอดกูอติตสันนะปิ้นปะนี่รอแกตูเลยชิมอยู่ยังไงเลยဖြစ်ပါလေ3ရက်တော့ဝက်မယ်ဘာပဲပြောပြောกะบี้လေးတော့ဟိုဘာလဲဖိတ်စာมาခေါင်းซี้လေးတော့ตัดလို့ရမယ်ပေါ့အဲ့လိုဆိုတာเนี่ยแก3ရက်ဆိုဝင်းကနေပြီးတော့แกသင်ခန်းလေးတွေဘာလေးတွေไอ้တင်းငယ်အခုတည်းရှိတော့မသိအဲ့ကိုရင်စဝုတ်ဝတ်တဲ့တင်းငယ်ဟုတ်တယ်ကဲတင်းငယ်နေပြိခယ်ဝယ်ရတာလဲနင်းတာမဟုတ်ဘူးအဲ့ဒါလေးနဲ့တန်းအောင်3ရက်တော့မလုပ်ပါနဲ့9ရက်ဝတ်ပါအဲ့နေ9ရက်ဖြစ်သွားတယ်9ရက်ကနေပြီးတော့ဘာဖြစ်လဲဆိုတော့ရောမရှိတဲ့ဖုန်းကြီးကဦးစင်းလောက်ထားကိုင်းတော့တော်တော်သဘောကျတယ်အဲ့အချိန်မှာပဲသဘောကျရင်ကနေပြီးတော့တခါသူကလည်းပြောပြောယောက်ျားဆိုတာဟာဦးစင်းငယ်ကနေရတယ်စာဖတ်တာဝါသနာပါတယ်ဓမ္မပြုဟာတော့ဘာလို့အဲ့လိုမျိုးစောက်တေရှားဖွေးပြီးမြတ်မင်္ဂလာတို့လိုမျိုးသောတေဖယင်းနဲ့ငယ်ကလေးကလည်းဘာသာတရားကိုတော်တော်လိုက်စားရတယ်ပေါ့လေ။လိုက်စားကြတော့ယောက်ျားဆိုတာတဝါဆိုရတယ်။ဘာပဲပြောပြောဒီတဝါလေးဆိုလိုက်ပါဦးဆိုတော့ဒုက္ခတော်တော်ရောက်သွားတယ်လား။ဟိအင်းလို့လည်းညင်းလို့မရဘူး။ကဲအဲ့ဒါဆိုတော့တဝါဆိုအဲ့တဝါကိုတော်တော်ကိုရှုံရှုံမဲမဲနဲ့လေထွက်ချင်တာပြောမလို့ဒီနေ့ထွက်ရရဲ့ကိုထွက်ချင်လာတာ။မြန်မြန်တင်းကျုပ်ပါစေတော့ကိုဆုတောင်းနေတာ။အဲ့ချိန်မှာဦးစင်းတို့ဦးလေးအရင်ခောက်ခောက်ဖုန်းကြီးရတော်တော်ကိုကြားတယ်နှစ်ပေါင်း40ဝန်းကျင်လောက်ရှိမယ်ရွာပြန်မလာတာဦးလေးဖုန်းကြီးရှိတယ်ဆိုတာကြားဘူးလေအဲ့ဦးလေးဖုန်းကြီးကိုမင်းရဲမမြင်ဘူးပူသလားဝါသလားဖြူသလားမဲသလားလည်းမသိဘူးဖေ့ညီအရင်ခောက်ခောက်သူကရန်ကုန်မှာဝန်တမီယာထဲမှာမြမနေမိတော်ကြောင်းတားရေဆိုတာဓမိုက်တော်ချိုချိုလိုက်တော့နေနီးတယ်ပေါ့လေတန်လွင်လဲတတိစည်းလေးနားမှာမြမနေမိတော်ကြောင်းတားရေဆိုတာရှိတယ်အဲ့မှာသူကလည်းတကယ့်ကိုအောင်မြင်တဲ့ဆရာတော်တစ်ပါးပဲဒါအရင်တော့အင်္ဂလိပ်စာဌာနဌာနမှုပေါမောက်ခပေါ့နိုင်ငံတော်ပြည်အတီတက္ကသိုလ်မှာပထမဆုံးအော်စာတင်တဲ့အခါမှာလည်းတော်တော်အောင်မြင်တော့သူကလည်းဟာအဲ့ဒါဆိုရင်သူ့တူကလည်းဟိုမှာ
ဒီရလေအောင်ကြွယ်ကြတာဟိုဟိုအမဝန်းကွဲတွေကအဖေတို့နဲ့ကတော့တိတ်ပြီးတော့အဆက်ဆက်မရှိဘူး तू ကလည်းရန်ကုန်မလာဘူး तू ကလည်းဒီရဦးလေးဖုံးညက်လည်းရွာမပြောင်းဘူးဆိုတော့တိတ်အဆက်ဆက်ကလည်းတိတ်မရှိဘူးမရှိရကြဒါမှမဟုတ်ဒီရနေပြီးတော့ဦးစင်းတို့ရွာနေပြီးတော့အမဝန်းကွဲတွေရန်ကုန်ရောက်တယ်ဆိုတော့ချင်းဟာမလားခလေးကတော့ဘလို့စာတော်တာဘလို့အစဉ်ပြေတဲ့ဘလို့အောင်မြင်တဲ့အဲ့ရန်ကုန်မှာသာထားနေရဲ့ဘယ်နဲ့ညနေဦးစင်းရီမန်းကြီးအိမ်မက်တစ်ခုရှိတယ်နိုင်ငံခြားမှာထွက်ပြီးစာသင်ချင်းတက်တူတက်ချင်အလုတ်လုံးရင်းနဲ့ကိုချောက်ပေါ်ကိုရက်ပြီးတော့စာတင်ရင်းနဲ့စိတ်ငယ်ကနေရှိအဓိကတော့အဲ့ဒါစောက်ထဲရနေဟိုစိတ်ကူးရင်တာပေါ့နော်နောက်တစ်ခါရှိတယ်ဆရာကြီးတက်တူဘုံနိုင်ရဲ့စောက်တွေဖတ်လိုက်လို့ရှိရင်သူကနိုင်ငံခြားမှာတခါလေ PhD ဘွဲ့ယူလာပြီးပါတော့လေအဲ့ဒါကိုတိတ်အားကြာဟာနိုင်ငံခြားမှာတခါလေအဲ့လိုမျိုးစာတွေတင်ပြီးတော့ဟာလိုက်တက်တူတစ်ခုမှအဲ့လိုမျိုးဂုံတိတ်ခါရှိဆရာဖြစ်ချင်တဲ့ဆန္ဒငယ်ကနေအိမ်မက်ပေါ့အဲ့တော့ဟိုဒီကအမဝန်းခွဲရတယ်ဆရာတော်လျှောက်ပေးတယ်ပေါ့လေဦးလေးဖုံးညို့ဒါပေမဲ့တယောက်နဲ့တယောက်ကမမြင်ဘူးဦးလေးအဲ18နှစ်သားမှာဆယ်နဲ့အောင်တယ်18နှစ်သားမှာဆယ်နဲ့အောင်တော့18နှစ်သားလောက်မှာပဲကိုရင်ဝက်တယ်ဆိုပါတော့အဲ့တော့18နှစ်သားမှာရွာမှာတဝါရတယ်ပေါ့အဲတဝါရတော့တရင်ကျော့လာစမ်းတရက်နေပဲတန်တန်တန်းထွက်တာဟောဆိုနေချင်းစိတ်ကနည်းနည်းမှမရှိဘူးလေနောက်တစ်ခုရှိသေးတယ်ဆိုတော့ economics တော့သင်ရတာ eco သင်တော့ဘာလို့သွားပြီးတော့တတိယလဲဆိုဖုံးကြီးဆိုတဲ့လူတန်းစားကိုဥစဉ်တော့အလုတ်လက်မဲ့တဲ့ထည့်ထားတာပါအဲ့ဒါကိုဥစဉ်ကတိတ်မကြိုက်ဘူးအဲ့တော့ကိုကအလုတ်လုတ်ချင်းတဲ့လူကိုအလုတ်လုတ်မဲ့ဆိုရင်ဘလို့လုတ်ကလုတ်ကအလုတ်လုတ်ချင်းတဲ့လူဆိုတော့ဖုံးကြီးမဖြစ်ရှင်ဘာလို့ဆိုဖုံးကြီးကိုအလုတ်လက်မဲ့တဲ့ထည့်ထားတာကိုကတွေ့ဘူးတာဟုတ်ဒီစာတရားကြတော့ eco ထဲမှာတရားကြတော့စီးပွားရေးဘာသာရေးတရားကြတော့ဖုံးကြီးဆိုတဲ့လူတန်းစားဟာအလုတ်လက်မဲ့လူတန်းစားတဲ့ထည့်ထားတာတော့ဘုန်းကြီးမဖြစ်ချင်ဘူးအဲ့ဒီမှာလည်းဘာလို့ဆိုကိုကအလုတ်လုတ်ချင်တဲ့လူကိုကဘုန်းကြီးဆိုရင်အလုတ်လိမ့်မယ်ဆိုတော့အဲ့ဒါကိုကိုကလည်းမဖြစ်ချင်တယ်ဒါမှမဟုတ်เจ้าမနေလည်းအလကားမနေဘူးဒီเจ้าသားလေးတွေကိုစာတင်ပေးတယ်နောက်ကရှိတယ်တန်ရှင်းရင်ဘာညာတတကဘောနော်ဖရားခိုင်းနေပါရီရဆာတန်ရှင်းရင်လုတ်တော့ဘုန်းကြီးလည်းတော်တော်သဘောကျတယ်တခါလေးဟိုရွာထဲကနေပြီးတော့ဓမ္မတွေလာပြီးတော့ဟိုเจ้าတန်ရှင်းရင်လုတ်တယ်ဆိုလို့ရှိရင်ဟွန်းเจ้าကဟိုဦးစင်းနမေဝေယာလင်းကိုဝေယာလင်းတန်ရှင်းရင်လုတ်ထားတယ်တော့တခြားစီပဲကိုရင်ဝေယာတန်ရှင်းလုတ်ထားတယ်တော့တခြားစီပဲနင်တို့တန်ရှင်းလုတ်လာဟိုကပြည်စီဒီရွှေဒီကပြည်စီဟိုရွှေလာပဲရှိတယ်ဟိုမှာလုတ်သွားခြင်းတက်တက်ရဲ့ရဲ့ပေါ့နော်အဲ့လိုဆိုတာကြတော့ပြောချင်တာကတော့ပြောချင်တာလဲဆိုတာကြတော့ဒီတဝါသွင်းကိုတော်တော်ကြိတ်မှိတ်ပြီးတော့တခါလေငိုတဲ့အခါလေငိုပေါ့လေဟိုတခါလေဝါသွင်းဆိုတော့မိုးရွာလို့ရှိရင်ပို့ပြီးတော့လိုက်လိုက်လဲလဲပြင်းတယ်ပေါ့လေအဲ့ဒါကဲတတိယကျော်လာစင်းတရစ်ကြတော့သူကလေဝါတွင်းမှာသူကရန်ကုန်ရောက်ပြီးတော့ပြန်လာတာအဲ့အမဝင်းခွဲရတယ်အမဝင်းလည်းရန်ကုန်ရောက်ပြီးပြန်လာကြတော့ဟာဟလိုက်ဂျပန်သွားပြီးတော့အလုပ်လုပ်ရင်းနဲ့အကြောင်းတက်ဖို့အတွက်သူပြောခဲ့တယ်ဆရာတော်ကလည်းပို့ပေးမယ်လို့ပြောတယ်အဲ့ဒါအဟွာပြလို့ရှိရင်ရန်ကုန်သွားပါအဲ့ဒါဆိုရင်သွားမယ်ဆိုရင်တတိယကျော်လာပြေကျော်တရစ်နေသွားမယ်တတိယကျော်လာပြေနေကြတော့ပဝါရဏပြုကြတာတတိယကျော်လာပြေကျော်တရစ်နေသွားမယ်အဲ့ဒါသွားမယ်လောက်ခါကြတော့တတိယကျော်လာပြေကျော်တရစ်နေပဲအဲ့ဒါရောဟာနေထွက်တယ်ထွက်တော့ဆရာတော်ကလည်းပြောတယ်အဲကိုရင်ဝက်နေဆိုရင်ဘုန်းကြီးကြောင်းဆိုတော့ကိုရင်ဝက်လေးနဲ့နေလို့ရှိရင်ပို့ပြီးအဆင်ပြေတာပေါ့ကိုကလည်းလူထွက်မယ်ဆိုတော့ခေါင်းကိုမရိတ်တော့တာဟင်းခေါင်းကိုမရိတ်တော့သမီးမွေးလည်းတကယ်ကိုဆုပ်ဖက်ဆုပ်ဖက်ပေါ့နော်ဟိုတော့ကနေတက်လာဆိုသင်ခန်းလည်းသိတဲ့အတိုင်းပဲကိုရုံနဲ့မှာကာယာဖိုးရိုးဖားရအဲ့ဒါနေပြီးတော့အဲ့ဒါဦးစင်းတို့ဆီကအရင်တော့လက်မဆွေရဲလေတော်တော်ခက်ခဲတယ်ဦးစင်းတို့က6ပင်းရနေပြီးတော့ရန်နသာရောက်အောင်ဟလာလှဲစီးရင်စီးမစီးရင်ချီချင်းသွာအဲ့ဒါနေမှာတခါမင်းလုံးချောင်းကိုလှိနေဖြက်ရင်နသာရွာရောက်တယ်ရင်နသာရွာမှာမနေ့ပြန်လို့သွားမယ်ဆိုဒီလိုနေကနေမြင်းလဲချိန်ထားတယ်ကာမရောက်အောင်အဲ့ရနေမြင်းလဲစီးပြီးတော့ဘယ်ဥသွားရလဲဆိုတော့ကာမမြို့ကိုသွားတယ်အဲ့ကာမမြို့ကနေပြီးတော့တခါမော်တော်စိတ်ကိုတခါဆင်းရတယ်တဲကုံညို့ဖြဲပြီးမော်တော်စိတ်ကိုဆင်းအဲ့ရနေမော်တော်စီးပြီးဘယ်ဥရောက်လဲဆိုပြေရောက်ပြေရနေမှာတခါပြေမှာအမျိုးတို့အတိအိမ်တို့ဘာလို့ရှိမယ်အဲ့ရနေမှာတခါတဲတဲပြရကြမှာတခါလေဘယ်ရောက်ပြန်လဲဆိုတခါအဝေးပြေးခွင်းကိုတခါသွားလက်မှတ်လေးပါလေဝဲအဲ့ရနေပြီးတော့ညာခစီးပြီးရန်ကုန်လာရတယ်အဲ့ခဲအဲ့ဒီခါတော်တော်ကိုခက်ခက်ခဲခဲအဲ့လိုလာရင်ကနေပြီးတော့ဘယ်ရောက်လာလဲဆိုတော့အခုလဲအဲ့လိုပဲလာခဲ့ရတော့ပေါ့နော်လာမီအဲ့လိုလာရင်လည်းလမ်းမှာကြတော့ဦးစင်းတို့ဘေးနာယူပါစုံကုန်းစုံကဒေါ်ထားဒေါ်ထားရဲ့မောင်းကဘုံမူကြီးစိုးတင့်ဆိုတာအမှတ်တစ်စမှုန်ကြီးဌာနမှာညွန့်ချုပ်ပေါ့အဲ့ဒါနေသူလူလာရင်လည်းဦးစင်းတော့ဖုံးကြောင်းကိုတည်းမရောက်နိုင်ဘူးအဲလှိုင်းကသူဝန်တဲ့အိမ်ယာကိုအဲ့မှာဟလိုက်ဒမိုက်ဒေါ်ထားသူဟိုဘုံမီးစုတ်တဲ့ညီမနဲ့အတူလာကြတော့ကဲအဲ့ဒါဆိုရင်ဟိုမိုးလည်းချုပ်နေပြီရန်ကုန်ရောက်တော့မိုးချုပ်နေတာဟိုအဲ့ဒါဆိုရင်သူတို့အိမ်မှာတညလောက်အဲ့မိနစ်မိုးလင်းရကြမှဟိုကားနဲ့ဖုံးကြောင်းကိုလိုက်ပို့ပေးမယ်ပေါ့လေဝန်တမီရဲ့ကြောင်းကိုလိုက်ပို့ပေးမယ်ဆိုပြီးအဲ့မှာတခါအဲ့တော့ဘာဖြစ်လဲဆိုတော့ဒမိုက်ဒေါ်ထားရဲ့သားနဲ့ဦးစင်းနဲ့တငယ်ချင်းနောက်ကဘုံမီးစုတ်တဲ့ရဲ့သားနဲ့
ဦးဇင်းတို့ကတဒန်းနေသူတို့ကလည်းဆက်တန်းနေအောင်ကြတော့ဟွာတော့ဒမိုက်တော်ထားရဲ့သားကတော့အမှတ်မမီတော့သူက DSA ရှောက်မယ်ပေါ့ဟွာတော့အမှတ်မမီတယ်ဘုံမီဆိုတင်သားကတော့အမှတ်မီတော့သူကအာဆက်ဆေးရှောက်မယ်အဲ့တော့ဦးဇင်းအမှတ်မေးတယ်ဆက်တန်းအောင်ပြီးသားဆိုတော့ဟာဆက်ဆေးမှီတယ်အဲ့ဆိုဆက်ဆေးရှောက်ပါလား तू လုတ်ပေးမယ်သူကလည်းဘုံမီဆိုတော့အာနာရှိရအောင်အဲ့ဒါအမေတို့အမှန်တမ်းပြောရင်တော့အဲ့ဒါလည်းဖြစ်ချင်တာပဲအဓိကတော့ငယ်တုန်းကတော့တော့မာနေရတော့ကြီးပွားချင်တာဦးစင်းစဉ်းစားရတယ်တော့မာကိုအဖို့တွေဖွားတွေလည်းဒီအထဲပဲဒီလိုပဲစင်းစင်းရဲရဲနဲ့တည်သွားရှာအဖေတွေကြီးလိုက်ပြတော့လည်းဟာမနစ်မိုးနေတာနဲ့ဟာတကိုင်းနဲ့လဲတဲ့ဆေးဖို့ပဲလို့ငါရောဒီလိုဘဝမျိုးကြီးနေခြင်းသလားဆိုတာငယ်ကနေအဲ့ဒါစဉ်းစားဟင့်အင်မလေးရှင်ဘူးခလေးတွေဦးစင်းပြောပြတယ်ကြာအကြောင်းဦးစင်းဖတ်ထားတာကြာပင်ဆိုတာဟာဟဲ့လားညုံနေရနေထွက်လာညုံနေရနေအဲ့ကြာဘန်းဟာမထွက်နိုင်အဲ့ညုံနေမှာပဲပုတ်ပြီးအဲ့ကြာဘန်းဟာဟဲ့ပျက်စီးသွားတယ်ထုံနေလကောက်မဲ့ရေတို့ရေပုတ်တွေကိုဖြတ်အနိုင်မှာလေအဲ့ဒီကြာဘင်းဟာကြာဘန်းဟာဟုတ်တယ်မလားငေါငေါဆွဲ့ဆွဲ့ပွင့်ပြီးတော့တန်ဖိုးရှိမှာအဲ့ရေတို့ရေပုတ်ကိုမဖြတ်နိုင်ရင်လေအဲ့ကြာဘင်းဟာကြာဘန်းဟာအဲ့ဒီမှာပဲပုတ်ပြီးအဲ့ဒီမှာပဲပျက်စီးသွားတယ်အဲ့တော့ဦးစင်းလည်းအဲ့ဒါစဉ်းစားတယ်ငါဒီမှာသာနေတော့ငါလည်းဒီလိုပဲဒီလိုဘဝမျိုးနေမှာငါအဆုံးတက်မှာငါအဆုံးမတက်ချင်ဘူးအဲ့တော့ကုရိယံပြောတယ်လို့ကိုတုတ်တေဟာတုတ်တေကြောင်းရှားရအောင်ရှားတော့ဥစ္စံတို့ကုရိယံဥစ္စံတို့ပြောတယ်လို့ဟလာစောက်တွေဖက်တဲ့အဲ့စောက်ထဲအတိုင်းစိတ်ကူးရင်ပြီးတော့တနည်းအားဖြင့်ပြောရင်ဥစ္စံတို့ရှစ်တန်းမှာအဖေပြောတယ်စကားလုံးလေးရှိတယ်ဘာပြောလဲဆိုတော့ငါသားမင်းဆောင်းဝဲတွေအောင်လာလို့ဆယ်ဆန်းအောင်ရင်လည်းအဖေတက်ကတော့မထားနိုင်ဘူးအဖေတို့မှာအဲ့လောက်ထိမတက်နိုင်ဘူးအမအကြောင်းထားတောင်းပါပဲအနိုင်နိုင်ဒါမှမဟုတ်ဥစ္စံတို့အနေနဲ့ဘာမှယူရှင်ရဲ့လို့မယူခဲ့ရအဲ့ဒါအဖေမပူးနဲ့အကျိုးစားမှာကိုတောင်းဝင်မယ်။သူ့ဘာနဲ့သူဖြစ်လာ၏မဖြစ်လာ၏ဆိုတာသူ့အပိုင်းပဲ။မကျိုးစားဘဲနဲ့လက်မှန်ချပြီးတော့မနေနိုင်ဘူး။အဲ့တော့ကိုင်းလေအလုပ်ကိုလည်းမပူးနဲ့အင်မတန်အရေးကြီးတယ်ဆိုလို့ရှိရင်ခွင့်ယူပြီးလိုက်လုပ်ပေးမယ်။စနေတင်းငွေတွေကိုလည်းလုပ်ပေးတယ်။ကုရိယံပြောတယ်လို့လုပ်တဲ့ခါမှလည်းစောင်းလေးယူသွားနားတဲ့အချိန်စာကြက်ပေါ့။အဲ့လိုနည်းနဲ့လုပ်ရတာ။အမြေပဲစိုက်တယ်မြေပဲခင်းတယ်မှာတခါတယ်ပေါက်ပေါက်ချင်းပေါက်ကောက်ရတယ်အဲဘာလဲထွန်ချင်းထွန်ထဲချင်းထဲပေါ့နော်။ဒါပဲလို့ရှင်ကုလည်းပြောပေါင်းထိုးခြင်းနဲ့ပေါင်းထိုးခြင်းမို့လို့လောက်ကြရတာပဲ။ဒါမှမဟုတ်စာသင်တာငယ်တုန်းကတော့ရှစ်တယ်။ဘာလို့ဆိုတော့ကိုင်းငင်ကလဲကကန်ဆိုးစွာနဲ့ပဲကျောင်းသွားတယ်လမ်းဘေးမှာတည့်တယ်ကြာ။သူများနေအမလေးစပိန်လေးဒီကလင်းကလေးနဲ့ကျောင်းသွားကြ။ကို့မှာတော့တခါလေဟာကုလည်းပြောလို့ဟိုဘလို့ခေါ်မလဲဟိုအင်ကြီးအဆုတ်မဆိုးအဆုတ်ကိုဝဲပြီးတော့လုံနေအချိန်မှာသူများဟာတက်တက်လွန်းနေသွားကြတယ်ကြည့်ပြီးအမှန်တမ်းပြောတော့အားငယ်ခဲ့။ဒါပေမဲ့ဒီအချိန်မှာတော့အားရှိစရာဘာလို့ဆိုသူများနေကိုအားပေးဖို့အတွက်ကို့မှာအဲ့ဒါဟိုသင်ခန်းစာတစ်ခုရလိုက်တယ်ပေါ့အဲ့ရနေပြောချင်တာတော့အဲ့လိုနီးနေစူးစားခဲ့ရတာဟိုအဲ့လိုနီးနေစူးစားပြီးတော့ဆယ်ရက်မှလည်းတခါမှဥစဉ် fast ကနေပြီးတော့ skin မစင်းဘူးနှစ်တိုင်းအများနဲ့ fast ပဲဘာလို့ဖြစ်ချင်တာဟိုအဲ့ဒါနေပြီးတော့ဘယ်ရောက်လာလဲဆိုတော့ရန်ကုန်ရောက်ပြီးတော့တခါဦးလေးဖုန်းကြီးနဲ့တဲတဲတွေးရပေါ့တွေးပြီးတော့တခါဟာရန်ကုန်မှာလဲကြပြီးအမှန်တမ်းပြောရင်တော့အိမ်ကနေပြီးတော့ပတ်ဆက်8ခဲအဲ့ဒီခါတထောင်ပေးလိုက်တယ်အဲ့ပါစက်တထောင်လမ်းစိတ်က600ကုန်တယ်လမ်းစိတ်600ဆိုပြည်နဲ့ရန်ကုန်နဲ့အဲ့တော့က600ပေးရတယ်အဲ့တော့တစ်ထက်မှ400ရှိတာဟိုသွားဒီသွားနဲ့ကုန်သွားရောပေါ့နော်တစ်ထက်မှဘာပါစက်တပြားမှမရှိတော့အဲ့တော့ရန်ကုန်ရောက်လာပြီးတော့ဘာလုပ်လဲဆိုတော့ကြတော့ဒီလိုပဲနေတာပေါ့လေကိုကလူထွက်မှာဟိုလူထွက်မှာဆိုတော့ဒီလိုပဲနေရင်းကနေပြီးတော့နောက်တော့ဆိုကနီးရောက်လာပြန်ဟာဗီဇာရောပတ်စပို့ရောလုံရင်းကနေပြီးတော့ဟာအစင်းကမပြေဘူးလုံးလိုက်ချလိုက်ကန်ဆိုးတာလားကန်ကောင်းတာလားတော့မသိဘူးဟဲ့လားကန်ဆိုးရလားကန်ကောက်ရလားဗီဇာရောပတ်စပို့ရောလုံရင်းနဲ့အစင်းကမပြေနဲ့လုံးလိုက်ချလိုက်လိုက်နဲ့နောက်တဝါဆိုဟာနီးပြီအဲ့ဒီမှာပဲဘာဖြစ်လဲဆိုတော့ဦးစင်းကတရင်ကျော်လာပြီးကျော်နှစ်ရက်နေမြမနိမိတာယုံကိုရောက်တယ်ဝန်တမီယာအဲ့တော့တစားမုံလာပြီးနေမှာဘာလုပ်လဲဆိုတာကြတော့အဲကထိန်ရှိတယ်ကထိန်မှာပဲကထိန်ကပစ္စည်းတွေဖြုတ်ရင်းသိရင်းနဲ့ဆရာတော်ဝိုင်းကူရင်းနဲ့ဘာလို့ပြောလဲဆိုတော့ဆရာတော်ကမင်းမားတဲ့သူများလှူတဲ့လောင်းတဲ့ဆိုးနေစားရင်းနဲ့ဒီတိုင်းကြီးနေရတာတဲ့စားရင်းနဲ့မင်းနဲ့စားစိတ်ဝင်စားတာပဲတဲ့ပညာဆိုပညာပဲလေတဲ့မင်းစားလေးတင်ကြည့်ပါလားတဲ့မြန်မာလို့ဆိုတော့1362ခုနှစ်အဲတစားမုန်းလာပြီနေမှာဟာဆိုတင်မဲပေါ့အာတင်မဲဆိုရင်လည်းသူများနေရတော့တစ်နှစ်လုံးတင်လာပြီဟိုပလောင်ကိုရင်တစ်ပါးရှိတယ်ဥစဉ်နဲ့တစ်နှစ်ငယ်တယ်သူကတော်တော်တော်တယ်ဒီကောင်နဲ့ဘာလဲဓာတ်ပုံရိုက်ပြီးတော့လည်းဘာလဲဖောင်ဖြည့်ပြီးလိုက်စမ်းတဲ့အဲနဲ့ဖောင်ဖြည့်အဲ့တုန်းကမူလာတန်းဆိုတာရှိသေးတယ်ဦးစင်းဖြေတဲ့နေ့ကမူလာနဲ့နောက်ဆုံးနေ့နောက်နေ့ကစပြီးမူလာနဲ့ပြုတ်တာပဲ1362ခုနှစ်အဲ့နေ့ရောတခါလဲဓာတ်ပုံလေးရိုက်ပြီးတော့ဖောင်နေဖြစ်ရတယ်နောက်ကချင်း outstanding တွေပါဖြစ်ရတာဒီဖုန်းကြီးစာမိုးဘွယ် outstanding ဆိုတာရှိသေးတယ်အဲ့ဒါကြီးပဲဖြစ်ဘာစာတလုံးမှမတည်ရဘူး outstanding တွေကစဖြစ်ရဟာစိတ်ညစ်တာပေါ့လေဟာဖြစ်ပါမလား